Act. It means to play a part in a film or theater. To play a part in a film or theater. In Burmese, it means သရုပ်ဆောင်သည်သရုပ်ဆောင်သည် In Karen, it means နေတူ mata နေတူ mata. For example, we can see like this. Wawa ate the part of the wolf in the school play. Wawa ate the part of the wolf in the school play. Wawa သည်ကျောင်းကပွဲတွင်ဝင်ပလွေအဖြစ်သရုပ်ဆောင်ခဲ့သည် Wawa သည်ကျောင်းကပွဲတွင်ဝင်ပလွေအဖြစ်သရုပ်ဆောင်ခဲ့သည် Wawa နှင့်ဒိုဝဲဒီထွီဟော်ခိုတတူအသို့ဖဲကျိုးအထာတုနှင့်အဘူးနီလော Wawa နှင့်ဒိုဝဲဒီထွီဟော်ခိုတတူအသို့ဖဲကျိုးအထာတုနှင့်အဘူးနီလော